ဒီကနေ့လည်းလောင်းလာနေမှာတဖြည်းဖြည်းတဖြည်းတက်သွားအခုဆိုကျွန်တော်တို့ဝါပြီတကူကုန်ဖြန့်ချီအထုပ်ကိုကျွန်မရောက်သွားပြီဝါဒီလိုပြန်ရုပ်တဲ့နေဆိုကျွန်မတို့ကတော်တော်လေးကိုစိတ်ကောင်းဖြစ်တယ်အဲ့ဒါလေးကတော့ဘာရောင်းကခေါတော့အတူကပူရာ